好给吧。查路亚爸比，呀，查路亚比啥？查路亚爸比，讲 ，Hello， 阿龙妹妹啦吧？今天阿姐哦，皮娃嘛，看你那猪怎么地汤哩，汤啥嘛不喏 ？Pasta 哩啥子？泰式，泰式，阿叔先咯，票泰式的都汤煮嘛啵喏，起码将个票里点么子都弄里回台，得里吧呗，至于，比如先可比到白梅，比如先他妈白地耶，看见地耶，牛地哇，票那没有到那来啵喏，你要谁要到梅，比如先，大家个票不从里白梅屋，哎嘛是耶的，跟汤里位票表出来的啵喏，跟阿那没有事咯，那没有弄票要汤啥来梅，他叔先喏，谢谢阿弟，他空快来到喏，好，他昨天不我讨妈里边，喏妈请啥表，老懂，好。我妈是那钱快被夸了呀！呀嘞，夸被贴了，弟弟，夸被呀！哎，票这东票里也被收了，啥被烫来着没？涩涩的烫，怎么的烫？涩涩的摘了？摘摘。到。阿秋。阿秋，阿什么摘了？阿妈涩烫来。不了了喂，那么别等阿没事，妈妈没包有给别人录，没包对没？哪？啥么了？跟你讲，我都裤子被啥了没？破没了，不包破没了。人家都裤子已经追来了的喽，呀。妈，那你也不会拿的，他们那都哭啥么呢？嗯，啥啥都哭完了，都哭完了。哈，第二都哭完了没？比如说，啥都看见，啥不俺就该背呀。妈，那没丢啦，丽莎。还多没丢啦？没丢，里面有两把嘞。太重了没呢？哎，啥家啥家？够了。妈，打宝贝。啥？高了，高了。隔壁他太阳太阳他太阳没洗屋子路线了，比如在家路，阿拉没哎嘛，你妈太阳来太阳呀，喏，太阳个比。比，俺家也得太阳，俺家也老比在上面太阳不喏。秋毛里奶奶太阳不喏。别人在面里吃没？那钱钱是在里啥嘛了？钱钱是啥？我讲啥啥了？啥话路线的？没东西呀了呢？给爷爷也不说那米几了？嗯，啥的黑？你来那边好。看你的菜皮熟了，就摆地里吃没？白点了，谢谢呗。出来炒那里的这种梅来不的啦，阿说嘛，鸭蛋呢，变成米色，将来还要吃菜来嘛，给你先吃嘛。哎，汤味。鱼花路线咯，这么地的菜没？这么地加了几个人呢？比如剩下来的不咯？阿他们奶奶煮煮的那里，啥都不讲。哦，谢呗。我送的那米几家嘛？你记没？呀，第二轮呢？把路来标。你记哦，我来查记的。到位了，把路的。这不会俺当的羊吗？没盘那天，那送汤嘛也蛮便宜的。哎，吃点。哎呀！我说那些呢嘛，汤那的，比如在某地上面压大一波呢，啥啥把肉没切完呢？那没呢哈？没有，来那啥？啥啥把肉没来里那波呢？啥家？切完，哎，奶奶熬药啊！啥路药为啥？啥路线没东西啥？啥家宝？你们追着哈？嗯。嗯，好了，嗯，
စာနေဟာอ๋อเกาะสั่นนี่ล่ะฮะสั่นเนี่ยญะลงญะสั่นนี่ซอยอมาหมกอยู่มั้ยมึงกูอ๋อစနေလာရောက်မမဟုတ်ယူဘယ်ဟာယူမလဲဘယ်ခုနကဘာစားထားလဲတာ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 အော်အေးဟောပြီစားယူမတူလားယူအာစားစားလို့ရှင်စားဟောစားပြီမပြန်စားနော်ပဲဒီမကရအစက်ပြီပါရင်ဒီမိုးရောင်းထက်စားနော်ကြိုက်လားมื้อละบาจังเนาะตะคูอะหลุซากองเนาะแกยังนี่บาจังท่านซ่าลาแม้มุบถัดจุ่ยแม่เสร็จสมมุบปองซามแม่เนี่ยถ้าแพ้ได้ช่อเดี๋ยวมาตะชาบ้องนั่นนี่ไปอ่ะซาบวายอ๋อคุณน่ะซาบวายดาอ๋อไม่ทูหรอกยอบันเน่มาติล้างชาได้มั้ยคุณน่ะไม่ซ่าดีแหละมีจีจ้ะบ่เนาะโอ้ส่งมั้ยลูกกูไม่ซ่าดีแหละซ่าลูกอย่าบาบีหายไปเนาะย่าก็ไม่ใช่ดิหายไปเนาะกูตลอดป่าดาเว้ยย่าตาดิบะเนมิวลองจี้ได้1မျိုး2မျိုး3မျိုးเนาะ4မျိုးပါတယ်သူကအရသာ4မျိုးတောင်ပဲဒီမုတ်ပုံကလေကဲနိုးခနာမစားတရားယူခနာပါမစားတယ်အော်အေးဟုတ်ပြီအဒါကနို့မစားတရားယူโอเคအဲ့ဒါဆိုအမားဘာဆိုင်ကောင်းမယ်ဆိုတော့ तू ကလေအရသာ4မျိုးတောင်တည်လားအရသာ4မျိုးကကြတော့ဒါကကြတော့ coffee ဒါကနတ်နတ်ရယ်ပြီးရင်ဒါက vanilla တဲ့ပြီးရင်ဒါ chocolate ပေါ့เนาะအရသာ4မျိုးရှိတယ်စားကြည့်လိုက်မယ်လေးခုလုံးနတ်နတ်စားမယ်ก็อ่ะเราดูขนาดตองทานจ้ะตอกก่อนเนาะอะมามุ้งเนี่ยซากาวนี่เหรอเว้ยยาซ่าเลยตะคุณะตะคุณไม่ดูเนาะเออဟုတ်တယ်ตัวอ่ะยาซ่า4မျိုးတော့ပါနေอ่ะဟုတ်เนาะมาดูจี้ရေကတော့တော်တော်အဆင်ပြေอืมဟုတ်တယ်ပြောပြအောင်မယ်ဒါလေဒီမုတ်ပုံကကြတော့ तू ဘရန်းရှိရယ်လေ तू ကတော့ Vivo brand ဆိုပြီးတော့ရှိရယ်အဒီမုတ်ပုံเนี่ยပုံမှန်ဆိုလို့ရှိရင်လည်းအထဲမှာ၄အိတ်တွေထည့်ထည့်ထားတယ် तू ကကြတော့၄မထည့်ထားဘူးမုတ်ကလည်းအပြည့်ပဲပြီးရင်ยาซ่าလည်း4မျိုးရှိရယ်ဒါဝယ်ရတာလည်းလွယ်တယ်ဗောနော်တို့네ဘတ်ဒီမှာလည်းရောင်းနေဒီဒီစိပေါ့ Vivo brand လို့တမိလိုက်ရင်ရပြီမရတကန်စိုင်တန်းမှရှိရယ်ကွာအခုတော်တော်များများရောက်နေဗောနော်မုတ်လေးတွေကိုကြတော့ဒီမိုပလတ်စစ်လေးနဲ့သေးချာလောက်ထားပြီးတော့တခုဆိုတခုကျွတ်ကျွတ်လေးစားလို့ရတာဗောနော်ပြီးရင်ရှိသေးတယ်ဒီမုတ်ပုံကကြတော့ဒါ600ဂရမ်နော်ပြီးရင်တော့900ဂရမ်950ဂရမ်ပြီးလို့ရှိရင်လေ1ကီလိုဂရမ်ပုံဆိုတော့အမျိုးစုံဗောနော်အဲ့ဒါအကွန်ကြိုင်းတဲ့တက်တာကိုဝယ်လို့ရတာဗောကွာဒါဆိုလို့ရှိရင်တော့ဒီပုံလေးဆိုလည်းမဆိုးကတော့တဲ့ခါကြလို့ရှိရင်ဘက်ချက်လည်းကြိုက်တယ်နော်ရတဲ့4မျိုးလောက်တော့1မျိုးစီပဲကောင်းတယ်နော်ဒါချောကလက်လေးအာရောဗောဒါလည်းကောင်းတယ်နော်ဒုအမျိုးသူတို့တစိုက်တော့ Vivo brand ဆိုတော့ဒီမုတ်ပုံလေးပါမုတ်ပုံမှာရေးရတယ်စားရစားမသိပါဟာဟာအဆက်ပြေးသွားရပြေးပါလေအဆက်ပြေးသွားရပြေးပါသူကအထက်မှာကျတော့ရိုလေးနေလေအဲသူကအဲ့လိုဆန်သူရဲ့မုတ်ပုံမှာမျိုးဆန်ဒွိတ်ကွတ်ကီဆိုပြီးတော့ပြောတာလေဒီမအလေကဆန်ဒွိတ်ပုံစံလေးပေါ့မိုက်တယ်စားလို့လဲဝါဝါပြီးနင်မတီတောင်လဲဆက်ဆက်လေးနဲ့စားပြီးတော့မှအချိုလဲတဲဘွားဆိုရဲဖြိုးဝဲဘလော့ဒီမှာမရလိုက်ပါတော့မယ်ဒီမုတ်ပုံလေးတွေကဝဲဂျင်နယ်ဆိုလို့ရှိရင်တော့မုတ်ပုံလေးရောင်းလဲဆိုင်တော်တော်များများမှရောင်းနေပေါ့နော်နယ်ဘက်တွေမှာလဲရနေပြီဒါမှမဟုတ်ပဲအခုဖြိုးပြထားတဲ့လင့်မှာလဲတွားပြီးတော့မေးပြီးတော့ဝယ်လို့ရတယ်နော်နောက်ဘလော့တွေကြရင်တော့ဖြိုးဘာလေးလှုပ်စားပြပြီးတော့ဘာလေးချက်စားပြအောင်မလဲဆိုတော့စားမျိုးချက်ရှိဝေးကြပါအောင်နော်တတောင်တဲလေးတဲလေး